လိုပဲကျွန်တော်တို့အားပေးကြတယ်ဝီလက်မို့သူရဆိုရဲကိုကလူရတယ်သူကသူ့ပတ်စံလေးစူပြီးတော့မတ်ခံနေမှုရှိမှာတော်ပြီဖူးတန်းဖြစ်တယ်နော်ဘယ်ပါသားမဆိုးဘောနော်မလုတ်တဲ့ရာတစ်ခုပေါ့နော်ဒုက္ခရောက်နေတယ်လို့မကူညီပဲမယ်ဒုက္ခရောက်နေတဲ့လူကြီးကပြန်စားရတော့ဒီလူကနောက်ဘောမှာလူဖြစ်လို့ရှိရင်လည်းလူရာတွင်းမှာလူပုံစံတော့ပေါ့မှာမဟုတ်ဘူးနော်ကျွန်တော်အလိုပဲကိုအမှုပညာစစ်မှန်တာချပြခဲ့ပြီးတယ်သူကအများနဲ့မှတ်မိနေတယ်ဟုတ်ကဲ့ကျွန်တော်ဆိုလို့ရှိရင်ကာလွတ်ထွက်ပြီးတဲ့ဘယ်နေရာတော့ပေါ့နော်ကျွန်တော်မမိသေးဘူးလာပါညီမလေးဟုတ်ကဲ့ခင်ဗျာဟိုမကြသေးရင်ကာလာပေါ့เนาะကျွန်တော်ညီမသူပြည်သူညီမပြည်သူအားလုံးပေါ့เนาะဟိုတပောက်ဘေးရနေဖြစ်တဲ့ရေဘေးပေါ့เนาะကျုပ်ဘေးခံစားခဲ့ရတယ်အဲ့တူလေကျွန်တော်ကအများစွာဆွေးနွေးကောင်းနေဖြစ်နေပါလေအခုလည်းဟိုကျွန်တော်တက်နိုင်တဲ့အမှုပညာလေးနဲ့ဒီပေါ့เนาะရေဘေးတင်ပြည်သူရဲ့လူတန်းပဲဟိုရမုံပွဲနေမှာပေါင်ဝင်ရှင်မြန်ဖြစ်တာပေါ့ခင်ဗျာဟုတ်ကဲ့ကျွန်တော်ကဒီမှာပေါ့เนาะဟိုပေါင်ဝင်တင်ရတော့၄တင်ဖြစ်တယ်ကျွန်တော်တို့အရင် friend ရှိမယ်ပြီးရရှင် movie ရှိမယ် music ရှိမယ်ပြီးရရှင် YW ပေါ့နော်အမျိုးသမီးဟို club champion ရတာတဲ့အတင်းရှိပါအလုံးမ၄တင်းပေါ့၄တင်းကိုကျွန်တော်က3ရက်ပတ်ကံပေါ့နော်ဆိုတော့ပတ်လည်ကံအမှန်ပြားဆုံးတင်းရ2တင်းကပထမလူအမှန်နဲ့ဆုံး2တင်းကတတိယလူပေါ့နော်အလူကံကြောင့်ဟုတ်ဟာမကံဘူးမဟုတ်ကျွန်တော်တော့ဘောလုံးဟိုတပတ်ကိုတစ်ခေါက်နှစ်ခေါက်အများတန်းကံတယ်ဒါပေမဲ့ဟိုဒီလိုမျိုးမာဒီမာပါဝင်တဲ့ဟိုတော့ပြန်ပွဲဝင်နေတော့ကျွန်တော်တခါမကံဘူးပေါ့နော်ဒီလိုပြန်ပွဲရှိမှပဲကံပြစ်တာပေါ့ဟုတ်ကဲ့သွားမနေလေးရလဲအားရကျွန်တော်လည်းအဆင်ပြေရသူချင်းတော့ကျွန်တော်ပါဝင်ကူညီပြစ်မှာဟုတ်ကဲ့ကျွန်တော်လွန်ခဲ့တဲ့တစ်ပတ်ကပေါ့နော်စိန်နန်းတော်နဲ့အတူတူဟိုဘကူကရေဘေးနဲ့ပြည်သူတွေကကျွန်တော်တို့တွေကြာတန်ကြော်တွေတောင်းဝီကြတယ်ပြီးတော့အပီပြောအပီတခါပြောကြတယ်ပေါ့နော်အဲ့လိုပဲကျွန်တော်ကိုအပီကြတယ် we left မို့သူရဆိုရဲဟိုကလူရတယ်သူကသူ့ကိုပတ်စံနေစူပြီးတော့မတ်ခံနေမှုရှိမှတောပြေဖူးတန်းပြစ်တယ်ပေါ့နော်ကျွန်တော်ကဟိုဖြစ်ပြီးမှတော့ကျွန်တော်ဘကူတောင်းရတယ်ဟိုရေပြန်ကြသွားတဲ့အချိန်ဖြစ်တော့ပေါ့နော်ကျွန်တော်ဟိုတိတ်ပြီးတော့အဲ့လိုမထီးသွင်းမှုမရှိခဲ့ဘူးတခြားပေါ့နော်မခိုင်နေဝင်လို့ခုနကဆိုကျွန်တော်ကားပေါ်မှာလာနေတဲ့ဦးနေမျိုးအောင်ရယ်နော်ခုနေမျိုးအောင်ရယ်ရေဘေးတင်ပြည်တွေသွားလို့ရမှာသူကိုယ်တိုင်မျက်ရည်တွေဝဲပြီးတော့နော်ဟိုအတန်ဒီပါတုံပြီးတော့အားပေးစကားပြောနေအဲ့လိုကျွန်တော်ကြည့်နေတော့ကျွန်တော်ရဲ့မြန်မာလူမျိုးတယောက်ဖြစ်တဲ့သူကကျွန်တော်ပါပေါ့နော်စိတ်မကောင်းဖြစ်မိရပေါ့နော်အဲ့လိုမျိုးဆိုအဲ့လိုဒီချစ်ချစ်ဟိုတကယ်ခံစားခဲ့ရတဲ့နေရာတွေတော့ပြီးတော့ဖြစ်ဟိုတော့ပြလူတိုင်းတော့ပေါ့နော်ကျွန်တော်ဝမ်းတာရဲထိရောက်လည်းဖြစ်တယ်လို့ထင်တယ်ပြီးတော့နောက်တစ်ခုကဟိုမခိုင်နေငွေပေါ့နော်ကျွန်တော်ဟိုအမှုပြရှင်အကုန်ပြရပြီးတော့သူ့ရဲ့ plan လေးကိုကျွန်တော်အရန်သဘောကျပေါ့နော်အစားတောက်တွေဆိုပါသက်ဟိုအိမ်ပေါ်မူတည်ပြောနော်ဒီပေါ့နော်ပြန်လဲထူထောင်ရေးတွေ့ပြီးတော့ဟိုမွေသားလေးပြီးရတော့အဲ့လားဒီကတကယ်ကောင်းတဲ့ပုံစံလေးပါကျွန်တော်လည်းဖြစ်စေချင်တာဟာထက်စီကြတော့အဲ့အတွက်လည်းပေါ့နော်ဟိုမခိုင်နေငွေကိုပေါ့နော်ကျွန်တော်လည်းတော့မခင်ပါဘူးမသိပါဘူးဒါပေမဲ့ဟိုကျွန်တော်အားပေးပါတယ်ကုန်ပါဘူးပြောချင်ပါတယ်ဟိုခံစားမိပါပေါ့နော်ဟိုကျွန်တော်မြန်မာလူမျိုးမှာငိုတဲ့ပါပေါ့နော်တယောက်နဲ့တနာဇူရဲစိတ်ကုညီလူရဲစိတ်တယောက်နဲ့တယောက်မေတ္တာထားရဲစိတ်အရမ်းများဆိုဥနည်းမျိုးအောင်ဒီကျွန်တော်တို့ဒီကြည့်နေတဲ့တူအောင်ဒီတော့ဖြစ်တယ်ဆိုသူကိုယ်တိုင်သွားလူတဲ့အတူတူချင်းဘယ်လောက်ဖြစ်မလဲဆိုတာပေါ့ပြောမပြတတ်အောင်ပါပဲဟုတ်ဒါပေမဲ့ဝမ်းသာရဗျာညီမလူမျိုးကြီးတို့မျိုးအရေးကြုံတဲ့ခါမှာအကုန်စီးစီးယုံနေဝမ်းဝမ်းကိုဖေးမကြပါဘူးကျွန်တော်ဝမ်းသာပြီးပြီလေကျွန်တော်အများကြီးမလူနိုင်ဘူးဒါပေမဲ့တူနေတဲ့လူတွေတော့ကျွန်တော်မေတ္တာပွားတယ်တကယ်လှုပ်တင်ဒါမျိုးအပြန်ဆိုင်တော့ရာရှိလာကောင်းတယ်ကျွန်တော်ဟုတ်တင်းရောဗျာကျွန်တော်ပွင့်နေပြောရင်ကြည့်တော့ကြည့်ပြီဒါပေမဲ့ကျွန်တော်ဟိုရစ်ပြတာများတယ်နည်းနည်းကြည့်ဘာလို့ကျွန်တော်စိတ်မကောင်းဖြစ်လို့ပါတကယ်ပါဟိုဟိုမကြည့်ချင်တော့မဟုတ်ဘူးဒီသူများဒုက္ခရောက်ရေဟိုကျွန်တော်ဟိုဘယ်လိုမှာကျွန်တော်မျှဝေခံစားပေးရောလေကျွန်တော်ဘာမှမလုပ်ပေးနိုင်ဘူးကွာအဲ့ရပုံမှာသူများအဆင်မပြေဖြစ်တာယူကျွန်တော်ကျွန်တော်ရဲ့ဟိုထိုင်ရှိဖို့တော့ကျွန်တော်စိတ်ကအဲ့လို1နဲ့တယ်ကွာအဲ့တော့ကျွန်တော်မကြည့်ပြေဘူးစိတ်မကောင်းဘူးလည်းကြော်ပြစ်တာများပြီးတော့ကျွန်တော်ကိုယ်တိုင်ပဲအဲ့ရေစကြီးနေတယ်ကျွန်တော်နေပြီးတော့ရောက်နေတာကျွန်တော်နဲ့ကိုဆိုးကြီးနဲ့မက်လာမျိုးတင်တာဆိုင်နားမှာရောက်နေတယ်အဲ့မှာလူရပြေးတာကြာနားပြီးညဝေအင်းကြီးနဲ့ကိုုံတော့ဟိုတယ်သွားကြအဲ့လိုမျိုးမောင်ကမင်းအရန်ဖြစ်တယ်ဗျာကျွန်တော်အဲ့နေပြီးတော့တဲဟိုတယ်မှာလူကြီးပြည့်ရှင်ပြည့်ပြတော့ဘာသာဟိုဝမ်းသာစရာကိစ္စမဟုတ်တော့ဘူးလို့မဟိုဝမ်းနေစရာဖြစ်တဲ့တော့ကျွန်တော်အဲ့လိုမျိုးကြီးကိုမကြည့်ရမခံစားနိုင်ဘူးကျွန်တော်ဟုတ်ကဲ့ရှိတာတော့ဟိုပွင့်နေပြီအများကြီးရှိပါဒါကျွန်တော်လာဒီတဲ့မကအောင်မြင်နေဒီတဲ့မကပတ်စံနေအများကြီးရှာနိုင်ဆိုကျွန်တော်အများကြီးပွင့်နေပြောရင်ကဘာလှုပ်ထားခြင်းပြီးခြင်းတယ်ပေါ့နော်ကျွန်တော်မခံခံလိုက်မှာဒါပေမဲ့ကျွန်တော်လှုပ်ပေးနိုင်တဲ့အရာနဲ့တော့ကျွန်တော်အကောင်းဆုံးတော့ပတ်ဖို့ကူညီပေးပါတယ်ဟုတ်ကဲ့ဘယ်ပါသားမဆိုးပေါ့နော်မလှုပ်တဲ့နေရာတစ်ခုပေါ့နော်ဒုက္ခရောက်နေတဲ့လူမကူညီပဲမယ်ဒုက္ခရောက်နေတဲ့လူကြီးကပြန်စားရတော့ဒီလူကနောက်ဘောမှာလူဖြစ်လို့ရှိရင်လည်းလူရာတွင်းမှာလူပုံစံတော့ပေါ့မှာမဟုတ်ဘူးနော်ကျွန်တော်အဲ့လိုပဲမြင်တယ်ဒါတော့သူလို့တဲ့အာကုသူကသူရှိပဲပါသွားမယ်လို့ကျွန်တော်ထင်ပါတယ်ဒီအားပေါ်မှာကျွန်တော်မှတ်ချက်တော့မပေးနိုင်ပါဘူးဒါပေမဲ့လူတိုင်းလူနေနဲ့စီစီစစ်စစ်နဲ့တည်ချစ်တာလေကိုယ်နဲ့ရင်းနှီးရလူရှိမှာပဲခြေရောက်ဖြစ်နေတဲ့နေရာမှာလူသိတယ်လို့ကျွန်တော်ထင်ပါတယ်ဟုတ်လက်ရှိတော့ကျွန်တော်ပေါ့နော်ဒီဟန်နာယူဝိုင်းနာကျွန်တော်ဗေဘုတ်တွေရောတင်နေပြီပေါ့နော်ကျွန်တော်တနင်္ဂနွေနေ့အချက်ဆိုရယ် CV လေးလွှင့်ဖို့လို့ရှိရပါမယ်ပထမတော့
့ဒီလာတန်းလွှင့်ဘူးပဲဒါပေမဲ့အကြောင်းကြောင့်မလွှင့်ပြဘူးပေါ့နော်အဲ့တော့ဘယ်နေ့လွှင့်မလဲဆိုတော့မသိဘူးပေါ့အဲကျွန်တော်ကိုယ်တိုင်လည်း activity ရတော့တိတ်တော့မလုပ်ပြဘူးပေါ့နော်ဒီကကိုယ်ကတပုန်ရဲပါလောက်ပဲရှိပြီပေါ့ CV ကလည်းနားသားတူတူဖြစ်နေတာပေါ့ဟုတ်ကဲ့ဒါကရှင်းပါရဲ့ပေါ့နော်ကျွန်တော်တငယ်ရင်း3ယောက်ရှိရဲအဲကျွန်တော်နေပြီးတော့ဟိုတငယ်ရင်းမှာ3ယောက်မှာယောက်ျားလေး2ယောက်မိန်းကလေး1ယောက်အဲမိန်းကလေးကိုကျွန်တော်2ယောက်လုံးဝိုင်းကြိုက်ကြရဲဒါပေမဲ့ကျွန်တော်ကျတော့နောက်ဆုံးတော့စိတ်ချမ်းသာမှုကြောင့် show ပေးလိုက်တယ်ဒီလိုပဲအဲဒီလိုနဲ့သူတို့2ယောက်ကြားမှာဟိုမတိသေးရနေပြီးတော့ချိတ်ချစ်နေပြီးတော့ support လုပ်ပေးနေရပါတယ်ပုံမှန်လေးလားလို့ဟိုပံပိုးကူညီပြီးတော့ချိတ်ချစ်နေတဲ့အကောင်လေးနေရာပေါင်သေးဆောင်တာပါဟုတ်ကဲ့မရှိပါဘူးရုံးကကျွန်တော်လိုက်တဲ့ character ဒီပဲပေးရဆိုအေးသေးသေးလေးနဲ့ဒါလည်းမရှိနဲ့အဲ့လိုပါပြီးပဲဆိုကျွန်တော်တဲ့ဟိုအသင့်ပြပါတယ်ကျွန်တော်ကဗျာဘယ်လိုပြောမလဲဟိုကျွန်တော်ဒီပေါ့နော် CV မင်းသားရေကိုဆိုတာကတရုတ်ဆောင်တွေဆိုတာတခါရင်း6လလောက်ကြာပြောချင်းရုပ်ရှင်အဲ့လွှင့်ဖို့တပြန်ဆောင်းရတာတလ3လအနည်းဆုံးကြာအဲ့တော့အကြာကြီးပဲဗျာတနည်းလောက်ကြာတယ်ပြီးတော့အဲ့ဈာထဲမှာလည်းကျွန်တော်ဒီ CV ရိုက်နေပြီတခြားချုပ်ညာရဲဘူးလားအချင်းရမပေးနိုင်ပင်တရားလို့ဟိုတခြားပေါ့နော်တောင်ကြီးလို့ပေါ့မတော်ရဲ့ပြီးဆိုပူဆိုးရောအဲ့လိုဆိုတော့ဟိုတိတ်ပြိတ္တန်ဆန်လန်းပြက်နေသူမဲ့ကန်လွဲပြီးတာကအဲ3လပိုင်းလောက်ဆိုတော့ကျွန်တော်4လပိုင်းမှာအခုရိုက်နေတနေရချင်းနဲ့ချစ်ပြီးရယ်5လပိုင်းမှာကျွန်တော်ဟိုဒီတိုင်းနားရယ်6လပိုင်းမှာကျွန်တော်ဘန်ကောက်မှာကြော်ညာနှစ်ခုတားရိုက်တာပါပြီးတော့ပြန်လာဒါတော့ CV တေးဥဆောင်လိုင်းတော့ရှိကြပါဘူးနော်ဒါပေမဲ့ဟိုဓာကြီးကိုပရက်ရှာတစ်ခုနေနဲ့ဟာငေါ့တော့မေးတော့မငါ့တော့မေးတော့မလို့အဲပို့ပြီးအမှားရင်များနေတယ်ပြည့်တယ်အဲ့တော့ကိုအမှုပညာစစ်မှန်တာအချပြခဲ့ပြီးတယ်သူကအမြဲတမ်းမှတ်မိနေတယ်ပြည့်တယ်ဟုတ်ကျွန်တော်ဆိုချင်ကာလွဲထွက်ပြီးကြဘယ်နေရာသွားသွားပေါ့နော်ကျွန်တော်မမိသေးဘူးပေါ့နော်အဲ့လိုမျိုးအားပေးကြတော့တယ်အဲဒါကျွန်တော်အမှုပညာဟိုကောင်းကောင်းလေးသင်ဆန်းနိုင်လို့ပေါ့နော်အဲ့လိုပဲဖြစ်ပါအဲ့လိုမျိုးပြောက်ဝမ်းမှာပဲဆိုဆွတ်လို့နေရှင်အမှားကြီးများမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်အဲ့လိုတော့အမှုပညာလောကဆိုရှင်းပါတယ်ဝင်ပြီးရင်ထွက်လို့လွယ်လောကတော့မဟုတ်ဘူးဟိုတေးရည်ဒီသိစိတ်ရပါသွားတယ်ဟိုအခက်ခဲဖြစ်တဲ့အချိန်မှာတော့ရှိရယ်ပြိတ္တတွေအားပေးကြအခုလိုမတွေ့နှုတ်ဆက်တယ်တပုန်တွေရိုက်တယ်အာချစ်ကြခင်ကြဆိုတော့ငါပူကျူးစားခြင်းလှုပ်ခြင်းနဲ့ဆက်ပြအဲ့လိုတော့ဒီဟာဖြစ်နေရပါတယ်ဟုတ်ကဲ့တကယ်ပွင့်နေပြောရင်ထိတွေ့ခြင်းနဲ့တလားတခါတပတ်တခါတို့မယ်လေအခုအချိန်လေးရပဲဖြစ်ပြီပေါ့နော်ဘယ်လိုပဲဖြစ်ဟိုဟာဟိုနော်ဟိုပိတ်တဲ့နဲ့အများတန်းနဲ့မထိပြူပေါ့နော်အဲ့လိုမျိုးဖြစ်နေကြတာဟုတ်ကဲ့ကျေးဇူးပါနော်ကျေးဇူးပါနော်ဟုတ်